ရခိုင်ပြည်နယ်အမ်းမြိုနယ်တွင်းကိုဖျက်ဆီးသွားတဲ့တရုတ်တဘာဝဓာတ်ငွေပိုက်လိုင်းစီမံကိန်းကိုလွန်ခဲ့တဲ့2012ခုနှစ်လောက်ကအကောင့်တဲပေါ်ဆောင်ရွက်ခဲ့တာဖြစ်ပြီးအမ်းမြိုနယ်တွင်းကမြေယာဧကပေါင်း2380ကျော်ကိုထိခိုက်ပျက်စီးခဲ့တယ်လို့အမ်းမြိုနယ်ပိုက်လိုင်းစောင့်ကြည့်ရေးအဖွဲ့ကပြောပါတယ်။အဲ့ဒီပိုက်လိုင်းဟာအမ်းမြိုနယ်တွင်းကျေးရွာအုပ်စု9ခုကျေးရွာပေါင်း38ရွာကိုဖျက်ဆီးခဲ့တာဖြစ်ပြီးတိုက်စီးခံရစဉ်ကဒေသခံတွေမြေယာရော့ကြီးမရတဲ့အပြင်ရရှိတဲ့တည်တံ့ရော့ကြီးငွေတချို့လည်းဖျက်တောက်ခံရတာတွေကြုံတွေ့ခဲ့ကြရတယ်လို့သိရပါတယ်။အမ်းမြိုနယ်ပဲပရုံကျေးရွာမှာနေထိုင်တဲ့ဒေါ်တင်အေးကသူ့ပိုင်ဆိုင်တဲ့ဥယျာဉ်မြေ2ဧကစလုံးပိုက်လိုင်းဖျက်ဆီးရမှာပါသွားပြီးရော့ကြီးမရတာကြောင့်လက်လုံလက်စားဘဝကိုရောက်ခဲ့ရတယ်လို့ပြောပါတယ်။စဝနေရေးကလည်းဒီလိုပဲအငှက်လိုက်များတာအရင်မှာပါလူမျိုးကလေးတယောက်ရှိတယ်လူမျိုးကလေးကအိမ်မှာမနေရခဏတီတိုင်မရှိပါ။ဟောတမျက်တိုင်ပြီးသွားပြီးအငှက်လိုက်နေရတာ။အဲဒီပယံလုံနေရတာ။အဲဒီမှာသူ့ချီကငွေကလေးပို့ထားလေးပဲအရင်တို့မှစတောက်နေရပါလား။ဒေသခံတွေရဲ့တောင်းဆိုချက်တွေအရတောင်သူကိုယ်စားလှယ်တွေပါဝင်တဲ့ကွင်းစင်စစ်ဆေးရေးအဖွဲ့တစ်ခုကိုရခိုင်ပြည်နယ်အစိုးရအဖွဲ့ကဖွဲ့စည်းတာဝန်ပေးရခဲ့ပြီးပြီးခဲ့တဲ့နှစ်ဩဂတ်လအတွင်းမှာစစ်ဆေးမှုတွေကိုဆောင်ရွက်ခဲ့ပါတယ်။စစ်ဆေးမှုရလဒ်တွေကိုရခိုင်ပြည်နယ်အစိုးရထံတင်ပြထားပြီးရော့ကြီးငွေပေးအပ်နိုင်ဖို့အတွက်ပြည်ထောင်စုအစိုးရထံဆက်လက်တင်ပြထားတယ်လို့လည်းအမ်းမြုံနယ်ပိုင်လိုင်းစောင့်ကြည့်ရေးအဖွဲ့ကပြောပါတယ်။ဒေသခံတွေအနေနဲ့ရော့ကြီးငွေတစုံတရာမရမချင်းပိုင်လိုင်းအတွက်မြေပြုပြင်တာတွေကိုရပ်ဆိုင်းထားဖို့ကုမ္ပဏီလုပ်ငန်းတာဝန်ခံတွေမြို့နယ်အာဏာပိုင်တွေနဲ့ဒေသခံတွေသဘောတူထားကြပေမဲ့တရုတ်ကုမ္ပဏီတချို့ကတော့အဲ့ဒီသဘောတူညီချက်တွေကိုချိုးဖောက်နေတယ်လို့ဒေသခံတွေကပြောပါတယ်။ဒီကိစ္စကြောင့်တောင်သူတွေနဲ့ကုမ္ပဏီတွေအကြားမကြကနပြိပက္ခတွေရှိနေတယ်လို့မြေသိမ်းခံတောင်သူတို့ဦးဖြစ်တဲ့ဦးညီတန်းကပြောပါတယ်။ကျွန်တော်ကတားဆီးတယ်။တားဆီးတဲ့အချိန်မှလေးမှာနားတယ်ပြီးရင်ပြန်လုပ်တယ်။နောက်ဆိုကျွန်တော်အဲ့တော့နှိမ့်တော့မဟုတ်တော့ဘူး။ငကိုယ်ဆိုနှိမ့်ခဲ့မယ်လို့အခုဆိုညဘာလုပ်လာပြီ။ဒါကျွန်တော်အဲ့ဒါတွေကဘာတွေလဲလို့ကျွန်တော်ကပြန်စင်းစားအောင်ဖြစ်လာပါတယ်။အမ်းမြူနယ်အတွင်းမှာပိုင်လိုင်းထိမ့်သိမ်းရေးဆောင်ရွက်နေတဲ့ Top 11 Company တာဝန်ရှိသူတို့ကတော့တရုတ်အစိုးရပိုင်း CNPC Company အနေနဲ့စီမံကိန်းအတွက်ရော့ဂျေးကိုမြန်မာအစိုးရထံပေးအပ်ထားပြီးဖြစ်တယ်လို့ပြောပါတယ်။လက်ရှိသူတို့ရဲ့ပိုင်လိုင်းထိမ့်သိမ်းရေးလုပ်ငန်းတွေကိုဒေသခံတွေကတားမြစ်နေပေမဲ့မိုးရာသီမရောက်ခင်လုပ်ငန်းပြီးစီးအောင်ဆောင်ရွက်ဖို့လိုအပ်တယ်လို့ Top 11 Company ရဲ့စီမံကိန်းတာဝန်ခံကပြောပါတယ်။然后我们这个活也主要是帮地主把这个山给保住，把山。对啊，龙安路的时候嘞，都倒没比往路白的呢，就那路路白啦。比如就那么路是一那边一木苗路线阿公倒啊标嘛，就倒啊。回头马上到雨季了，这个活如果不干，他这个山就会塌掉。然后木林要到嘛嘞，地台面塌来的时候塌了苗了，木拉拉嘞阿公标价了嘛。白兰西门跟叫。မြေရွာတွေတင်းစီခံရရတဲ့တောင်သူတွေအနေနဲ့ထိုက်တဲ့ရော့ကြီးငွေရရှိဖို့အဓိကမျှော်လင့်နေကြပေမဲ့အစိုးရကရော့ကြီးငွေတွေကိုဘယ်ချိန်ပေးမယ်ဆိုတာတော့မသိရသေးဘူးလို့တောင်သူတွေကပြောပါတယ်ခင်ဗျာ။